အခုကျွန်တော်တို့အမ်အက်စ်ဒီယန်မြန်မာလူမှုဘဝဖွံ့ဖြိုးတိုးတက်ရေးကွန်ရက်ဒီလူလူအကျိုးမြင့်တင်ဖို့ဆောင်ရွက်နေတဲ့လူငယ်တွေဟာဥပဒေရင်ကျွန်တော်တို့၃ခွာမြို့နယ်ထဲမှာရှိတဲ့ကြားဖို့အခြေခံကြီးရွာနဲ့တောဆုံကြီးရွာနှစ်ရွာမှာကျွန်တော်တို့စိတ်ရင်းများဒုက္ခအောင်မြင်ခဲ့တဲ့အတွက်ကြောင့်ရေကျူထွက်ရှိတဲ့အတွက်ကြောင့်ဆိုပြီးတော့ကျွန်တော်တို့ကကုလုပ်ပြင်ရတယ်ဖိုင်
ဒါတော့လူရှင်မဆန်းကြီးတို့မမျိုးမျိုးတို့ညီမဖြစ်ပါတယ်သူတို့ကတန်ကြီးတစ်လုံးကူတန်းပါတယ်သူ့အမေဘလုံသောဆာဖြစ်တဲ့သူမိဘတွေရည်စုပြီးတော့သူကူတန်းတာပါဒီတန်ကြီးကတော့အမေရိကန်နိုင်ငံကအကောင်တန်းဝင်းနဲ့ညီများတငယ်ချင်းများကူတန်းတဲ့တန်ကြီးဖြစ်ပါတယ်တုံးလန်းခီးသွားလို့မရတော့တဲ့အတွက်ကြောင့်ကျွန်တော်တို့ဟာဒီဆက်လေးငှားပြီးတော့ဒါတွေပို့ဆောင်ရည်ဖြစ်ပါတယ်တကယ်တကယ်ဒီဒေသကိုကျွန်တော်တို့အောက်ကန်ဆောက်လို့ကူတန်းမယ်ဆိုလို့ရှိရင်ဒီဒေသမှာတဲလည်းမရှိပါဘူးကြောက်လည်းမရှိဘီလက်မြေရောမရှိဘာမှမရှိတဲ့အတွက်ကြောင့်မြို့တန်လင်မြို့ထိတက်ပြီးတော့ဒီဘီလက်မြေတွေအုတ်သက်ကြောက်တွေဝဲရတဲ့အတွက်ကြောင့်ဆက်လီဇီးရိတ်သွားလာမှုဇီးရိတ်ကအနည်းဆုံး3သိန်းခွဲလောက်ထပ်ပို့ကုန်ပါတယ်အဲဒါကြောင့်မလိုလားတဲ့ကုန်ကျစရိတ်တွေဖြစ်ပြီးစုစုပေါင်းအုတ်ကန်တကန်ကို4သိန်းလောက်သွားကြပါတယ်ကုန်ကြပါတယ်အဲဒါကြောင့်အခုကျွန်တော်တို့ကဆင်တစ်ခါလေးဆောက်ပြီးတော့ဒီလို fiber tank နေနဲ့အမြင့်မှာတင်ပေးပြီးတော့ရေပိုက်တွေတန်းပေးလိုက်လို့ရှိရင်အဲရရပြည်သူလူထုရဲ့လူနေမှုစနစ်လည်းအထောက်ကူပြုသွားပြီဖြစ်သလိုတန်ရှင်းတတ်ရမှုဒီအမှိုက်တွေပါညာဝင်တာမရှိဘဲနဲ့လုံလုံချုံချုံပြည်ကိုသိမ်းဆည်းထားနိုင်တဲ့အကျိုးကျေးဇူးစရည်ကျွန်တော်တို့အများကြီးရရှိပါတယ်။ဒါကြောင့်နောက်ပိုင်းကျွန်တော်တို့ကွန်ရက်ကဝီစီတွင်းနေဆက်ရည်တွင်းနေပြတန်းလေးပြည်တဲ့အခါတိုင်းမှာအခုလိုမျိုးဒီ fiber tank steel tank ဒါတွေကိုကျွန်တော်တို့လူထမ်းသွားနိုင်ဖို့ကျွန်တော်တို့ကြိုးစားတော့မှာဖြစ်ပါတယ်။အဲဟုတ်ပါပြီခင်ဗျာ။ကျွန်တော်တို့ MSDN မြန်မာ societydevelopment network ဆိုတဲ့ design လေးကိုလုပ်နေတာဖြစ်ပါတယ်ကျွန်တော်တို့အလုံးစေမှုတ်ပြီးတော့မတ္တရာကျွန်တော်ထည့်သွားမှာပါအဲတောင်းပြန်ဖြစ်နေတယ်